မင်္ဂလာမနက်ခင်ပါ Daily Positivity and Energy Series ကနေပြန်ကြိုဆိုပါတယ်ဒီနေ့မနက်ကတော့ကျွန်တော် quotes တွေတခုခုကြွေးထားပါတယ်အဲ့ဒါပါလဲဆိုတော့ I have the power to accomplish everything I set out to do today ဒီနေ့မှာတဲ့ဘာလုပ်မလဲလို့စဉ်းစားလိုက်တဲ့အဖြစ်ဖြစ်အဲ့လိုစဉ်းစားလိုက်တဲ့အရာအလုံးကိုပြီးစီးအောင်ရအောင်လုပ်နိုင်မယ်ဆိုရင်ငါမှရှိတယ်ဆိုတာလေးကိုဒီနေ့ sharing လုပ်ချင်ပါတယ်ပထမဆုံးတစ်ချက်က set out to do today set out to do today ဒီနေ့ဘာလုပ်မလဲဆိုတဲ့ဟာကိုအရင်ဆုံးနက်မိုးလင်းအခုအိပ်ရထားတဲ့အချိန်မှာစပြီးတော့ plan လေးလုပ်တင်ပါတယ်ပထမဆုံးတစ်ချက်ကဒီနေ့ကိုပင်လယ်ပြင်တစ်ခုကိုဖြတ်တဲ့ထဲကရက်တရက်လိုပဲသဘောထားပြီးဖြစ်စီဒါမှမဟုတ်တော်လန်ထဲမှာခီးသွားနေတဲ့ရက်ကတရက်ပဲသဘောထားပြီးဖြစ်စီကိုယ့်ရဲ့ရည်မှန်းချက်ပိုင်းတိုင်းတစ်ခုကိုရအောင်သွားနေတဲ့ရည်ထဲကတရက်ပေါ့နော်အဲ့လိုနေ့ရက်တွေထဲကတရက်မှာတန်လိုက်အိမ်ညောင်တလုံးလိုပဲကိုယ့်ရဲ့နေ့စဉ် direction ကိုကြည့်ဖို့လိုပါတယ်အဲ့တော့ကိုယ့်ဘဝမှာကိုယ်ဘာကိုလိုချင်တာလဲသူ့လူတွေကပျော်ရွှင်ခြင်းကျန်းမာခြင်းဖြေကြမှာပေါ့နော်တချို့လူတွေကတော့ဌာနဥစ္စာတချို့လူတွေကတော့နာမည်ကျော်ကြားမှုဖြေကြမှာပေါ့နော်မှန်နေမှားတယ်လို့တော့မဟုတ်ပါဘူးဒါရီအလုံးကကိုယ့်ရဲ့တမိုးထားမှုနဲ့ကိုဘွားပေါ်မူတည်ပြီးတော့မှဘယ်ဟာလိုအပ်တယ်ဘယ်ဟာမလိုအပ်ဘူးဘယ်ဟာတော့ဖြစ်ရှိဖြစ်နေဘယ်ဟာတော့ဖြစ်ကိုတို့အရန်ထောက်ကူပေးမယ်ဘယ်ဟာတော့ဖြစ်ခဏကလေးရှော့ထားလို့ရတယ်ဆိုတော့အပိုင်းနေတာကိုနဲ့ဆိုင်နဲ့တိုက်ရိုက်အခြေအနေတွေဖြစ်ကြပါတယ်ဒါကြောင့်မလို့ဒီလိုအခြေအနေတွေကိုတော့အခုနဲ့ကိုသုံးသပ်ဖို့လိုတာပေါ့နော်သုံးသပ်ပြီးတဲ့အခါကျလို့ရှိရင်တော့ဒီနေ့တစ်နေ့မှာကိုသွားမယ်ကိုရဲ့အောင်မြင်မှုလမ်းကြောင်းပေါ့ကိုလိုချင်တဲ့ရည်မှန်းချက်တစ်ခုကိုရဖို့အတွက်ကိုရဲ့တန်လိုက်အိမ်မြောင်ကိုယ်နဲ့သတ်မှတ်မှာဖြစ်ပါတယ်ဒီတိုင်းလိုက်အကြောင်းလေးချပေါ့ဒီနေ့ဘာတွေကိုရအောင်လုပ်မလဲဒီနေ့တဒီဟာနဲ့ဒီဟာသုံးဒီဟာကိုတော့ရအောင်လုပ်လိုက်မယ်ဆိုလို့ရှိရင်တော့ဖြစ်ကိုယ့်ရဲ့ဘဝရှင်မှန်းချက်ပန်းတိုင်ဘက်ကိုပို့ပြီးနှိဆက်သွားမယ်ဆိုတာလေးကို set out လုပ်ဖို့လိုပါတယ်ဒီနေ့တရက်တည်းစာဖတ်ပြီးဒီနေ့စာမွေးအောင်သွားခြင်းလို့မရပါဘူးဒီနေ့တရက်တည်းစာအုပ်ဖတ်ပြီးတော့ဒီနေ့ပညာရှိဖြစ်သွားလို့မရပါဘူးနော်အဲ့တော့ကိုလိုချင်တဲ့လမ်းကြောင်းကိုတတ်မှတ်ပြီး bike size goal လေးတွေပေါ့နော်တစ်သေးလေးတွေတစ်စင်မီတစ်စင် baby step လေးတွေကလေးလေးချင်းလမ်းသလိုမျိုးလမ်းသွားဖို့တော့ချဖို့လိုပါတယ်အဲ့တော့ဒီနေ့ဘာကို plan ချမလဲဒီနေ့ကိုဘာကိုရအောင်လုပ်မလဲကိုရဲ့အရင်မဲ့ချက်ပန်းနေတဲ့ဒီကတ်စင်မဲ့အရာ1 2 3ဘာကိုလုပ်မလဲအဲ့ဒါလေးတွေကိုချပြီးတော့ဒီနေ့ပြီးအောင်လုပ်ဖို့လိုပါတယ်ကျွန်တော်တို့တော်တော်များများကိုယ့်ရဲ့ဒီ ability ပေါ့စွမ်းရည်ကိုပြန်ပြီးတော့လက်ခံဖို့ပြန်ပြီးတော့ယုံကြည်ဖို့ခြေနဲ့နှစ်သက်တက်ဖို့ထပ်ဆာလို့ရှိရင်ကိုကိုကို negative နဲ့မြင်တာပို့ပြီးတော့များတတ်တယ်ပေါ့နော်ကိုတခုခုလုံးလို့ဆုံးရှုံးသွားတဲ့ခံနေမှာဟာငါအတုံးမကြောက်ဖြစ်ပါမလားသူများတွေကငါ့ကိုဘယ်လိုမြင်မလဲဒီလိုတွေစဉ်းစားတတ်ကြတာတကယ်တမ်းကျတော့ဒီ challenge တွေကကိုယ့်ရဲ့ insight မှာပဲဖြစ်နေတာဖြစ်တယ်တို့တော်များကကိုဘယ်လိုမြင်မလဲဆိုတာသူတို့အတွက် relevant တောင်မဖြစ်ဘူးပေါ့နော်ပြောချင်တာကိုအကြောင်းထိုင်ပြီးစဉ်းစားတဲ့ဒီရဲနေတယ်အဲ့တော့ကိုကတခုခုလိုချင်ပြီဆိုလို့ရှိရင်ဘာလုပ်ပါလဲကိုလုပ်ချင်နေတာရအောင်သွားဖို့အတွက် barrier ဒီအများအဖြစ်လူတွေရဲ့အချင်းမျိုးစိတ်ပူတာဖြစ်လာပါမလားလို့စိုးရိမ်နေတာအလုံးကကိုထင်မှာပဲရှိနေတယ်ဒါကိုပြန်မြင်တဲ့အခါကျလို့ရှိရင်ကိုရဲ့အင်အားကိုကိုပုံမှန်တားဆီးထားတဲ့အတားဆီးတဲ့ကြော်လွန်အောင်ဆွဲဆန်းနိုင်ဖို့တော့လိုတယ်ပေါ့နော်အဲ့လိုဆွဲဆန်းနိုင်ဖို့ဆိုလို့ရှိရင်လည်းယုံကြည်ချက်လိုပါတယ်အဲ့ယုံကြည်ချက်ကပါလို့ကိုယ့်ရဲ့စွမ်းရည်ကိုကိုပြန်ပြီးကျင့်တတ်နှစ်သက်တတ်ဖို့ပါဆိုလူတိုင်းသည်ဒီနေ့တနေ့စာမလုပ်လို့ချက်မှတ်လိုက်တဲ့ goal လေးတွေကိုရအောင်လုပ်နိုင်မယ်စွမ်းရည်ရှိပါတယ်နော်စွမ်းရည်ရှိပါတယ်အဲ့စွမ်းရည်ပုံမူတည်တော့မှကာလတည်တာကိုကိုယ်နဲ့ကိုယ်အဲ့ယုံကြည်တွေ့ဖြစ်အောင်ကြိုးစားသွားဖို့ဖြစ်ပါတယ်ကိုယ့်ရဲ့စွမ်းရည်ကိုကိုယ်ယုံကြည်ပါမှန်ကန်တဲ့ news နဲ့လို့လေကိုလိုချင်တဲ့ goal ကိုကိုယ်နဲ့ကိုယ်စဉ်းစားမယ်ပြီးလို့ရှိရင်အဲ့ဒီ goal အတွက်ခြေကိုတိုးရမယ်ခြေလှမ်းတလှမ်းဒီနေ့တိုးမယ်ခြေလှမ်းအပါလေဆိုတာလေးကိုချပတ်ပြီးတော့တကြီးတွေတိုးသွားမယ်ဆိုလို့ရှိရင်အမြဲဆုံးကိုယ့်ရဲ့ image ပန်းနိုင်ကိုရောက်ရှိအောင်မြင်နိုင်မှာဖြစ်ပါတယ်လို့ဒီနေ့ကျွန်တော်ရင် share ပေးနေပါအဲ့တော့နောက်ဆုံးအနေနဲ့ပြောရလို့ရှိရင်တော့ mindset တစ်ခုပေါ့နော် mindset ကပါလေဆိုတော့ကိုယ်ဒီကိုယ့်ရဲ့ရှိမှရှိတဲ့ဒါစီတဲ့အားလုံးကိုအရင်ဖြစ်နေမနေပဲနဲ့ negative ဖြစ်နေကြုံတက်တယ်လို့ရအောင်ကိုစွမ်းဆောင်နိုင်တယ်ဆိုရင်ယုံကြည်ချက်ကလေးဒီနေ့ရှိဖို့လိုပါတယ်အခုပဲစပြီးတော့ဒီနေ့တာအတွက် planning လုပ်ပါဆိုနော်ကျေးဇူးများတင်ပါတယ်ကျွန်တော်ဟင်းပိုင်သူဖြစ်ပါ